အရန်ကိုအာနေနေတယ်အခုဒီသမီးလေးဗီတိုရီယာဆိုလို့ရှိရင်အမှုတလာကြော်တဲ့အထိဒီအောက်ကြီးကတရက်ခံဖြစ်လာမဖြစ်လာဆိုတော့ကျမတို့ကတန်ပြရတယ်အများကြီးရှိတယ်သူကဟိုတရက်ခံဖြစ်လောက်တဲ့တန်ပြရတယ်ရှိတယ်ဆိုလို့ရှိရင်လည်းကျမတို့လက်ခံပေးမယ်ဒါပေမဲ့မရှိဘူးဆိုလို့ရှိရင်တရက်ခံကဘယ်မှာလဲသူတို့ဓာတ်ကိုဆွဲထုတ်ပြရမယ်လေသူတို့ဓာတ်ကိုအမှတ်တရားအတိုင်းအများအမြန်ကိုဖို့တော့တင်းနေပြီဒီကလေးလေးကတင်းတင်းလေးရကိုရဲဒီကလေးတင်းတင်းလေးပေါ်မှာမတရားမယုံမှချားနေညီမအဲ့ဒါပဲပြောချင်းတယ်ညီမတက်ပြီလေဆိုအခုနှစ်နှစ်ကျော်ပြီညီမမထားရဘူးပရီစကူးအစညီမလိုက်စုံစမ်းတယ်အခုပြဿနာဖြစ်တဲ့ဝက်ဆန်ဟိတောင်ညီမစုံစမ်းတယ်ညီမနှစ်ခေါက်ပါတယ်စုံစမ်းတယ်ဒါပေမဲ့ညီမတွားပြီးတော့မစုံဘလို့ညီမအလုံးလက်မလုံရဲတော့ဘူးတမျိုးလည်းကြောင်းမပို့ရဲတော့ဘူးအခုညီမတို့ညီမနိုင်ငံမှာဖြစ်နေတာလေတက်ကြမရင်းညာနေတိုင်းကြားနေရတယ်နေတိုင်း Facebook ဖွင့်တိုင်းကြားနေရတယ်ညီမတို့မခံစားနိုင်တော့ဘူးအဲ့ဒါကိုအရန်ကိုအရာကိုလုံလုံနေပြီတရားဥပဒေကမနောက်တာလာကိုလောက်ပေးလိုက်တော့လေဒီကောင်းလေကိုညီမတို့ကလေးမေတွေဘလို့နေရမလဲညီမတို့ကလေးမေတွေဒီညီမနိုင်ငံမှာဘလို့နေရမလဲဒီနိုင်ငံအတွက်ပြေးသွားမှာလားညီမတို့ဒီတရားဥပဒေစုံမွေးရပါလဲဘယ်အောက်ကလဲဘလို့သွားနေရလဲညီမတို့မေခွန်းထုတ်ပြီအခုညီမတို့ပြည်သူတွေကလေးမိခင်တွေမေကလေးမွေးထားတဲ့ကလေးမေတွေညီမတို့အရာကိုရှင်နေမှာပောက်ကွဲနေပြီဒီဗီတိုရီယာတမီလေးမဲ့အေကိုရှင်နေကိုကိုချင်းစကြည့်လို့ရတယ်ညီမဝင်ကြည့်လို့ရတယ်အဲ့ကြောင့်ညီမလာပြီးဝင်ရတာသူတို့ဘလောက်ဒီခံစားနေရမလဲဆိုတာဘလောက်ဒီတောင်းလို့ခြောက်ချာနေရမလဲဆိုတာဖေးမင်းနေရဝေကြည့်ကြပါဦးဒီတက်လက်တက်လက်ကိုမတရားနေမလုပ်ကြပါနဲ့ညီမတာပဲပြောချင်တယ်